ဥက္ကဋ္ဌလုံးချံခံရမှုအမိန့်ချမှတ်မှုအပေါ်အထက်တရားရုံးကိုပြင်ဆင်မှုတက်ချင်းမတက်ချင်းနဲ့ပတ်သက်လို့စီရင်ချက်အမိန့်မိထုရရှိပြီးမှဥက္ကဋ္ဌရဲ့မိသားစုနဲ့ရှေ့နေအဖွဲ့တို့တိုင်ပင်ဆောင်ရွက်တော်မယ်လို့တရားလိုဘက်ကနေအမှုလိုက်ပါဆောင်ရွက်ပေးနေတဲ့တရားလွှတ်တော်ရှေ့နေဦးနေလာရဲ့ပြောကြားချက်အရာသိရပါဗျာ။ဥက္ကဋ္ဌလုံးချံခံရမှုနဲ့ပတ်သက်ပြီးတရားစွဲဆိုခံရသူကြည်လင်းအောင်ဝင်းစော်ဇေယျဖြိုးနဲ့အောင်ဝင်းထွန်းတို့ကိုရန်ကုန်မြောက်ပိုင်းခရိုင်တရားရုံးကပြစ်ဒဏ်အသီးသီးချမှတ်ခဲ့ကအဲ့ဒီပြစ်ဒဏ်တွေချမှတ်တဲ့စီရင်ချက်မိထုကိုတရားရုံးထံကတောင်းထားဆဲဖြစ်ပြီးရရှိလာပါကအမိန့်အချို့နဲ့ပတ်သက်ပြီးပြင်ဆင်ချက်တင်မတင်တိုင်ပင်သွားဖို့ရှိနေတာဖြစ်တယ်လို့သိရပါဗျ။ဥက္ကဋ္ဌလုံးချံခံရမှုကနေတရားစွဲဆိုခံထားရသူတွေကိုဖေဖော်ဝါရီလ19ရက်နေ့ကအပြီးသက်အမိန့်ချမှတ်ခဲ့ကအဲ့ဒီတည်းကမှဇေယျဖြိုးကိုချမှတ်ခဲ့တဲ့ပြစ်ဒဏ်နဲ့ပတ်သက်ပြီးဥပဒေရေးရအဖွဲ့အစည်းတွေရှေ့နေကြုံရုံတို့နဲ့တိုင်ပင်ရအောင်မှဖြစ်ကလက်တလုံးဥပဒေအရမှားယွင်းမှုရှိမရှိပြောဖို့ခတ်တယ်လို့တရားရုံးအမိန့်ချမှတ်မှုအပြီးမှာတရားလွှတ်တော်ရှေ့နေဦးနေလာကပြောကြားထားတာဖြစ်ပါတယ်။ရွှေနေဥက္ကဋ္ဌကိုရန်ကုန်ပြည်ပဆိုင်ရာလေးစိမ့်မှာတနက်နေ့ပြစ်တက်ခဲ့တဲ့ဂျီလင်းကိုရာဇသက်ကြီးဥပဒေပုံမှန် 302/1 ခါခွေးမြင်းဆောင်34နဲ့တေတံမတိမချင်းလေပင်ကိုကျိုးခွင်းဆွတ်တက်ရန်နဲ့လေးစိမ့်အငှားရင်မဥနေဝင်းကိုတတ်မှုနဲ့ရာဇသက်ကြီးဥပဒေပုံမှန် 302/2 နဲ့ထောင်နဲ့အနှစ်20တတ်တတကျွန်းကြာခံစေဖို့အမိန့်ချမှတ်ခဲ့ပါတယ်။ဒါ့အပြင်လက်နက်ဥပဒေပုံမှန် 19 ခါကြီးနဲ့အလုံးနဲ့ထောင်နဲ့3/2ပုံမှန်စာလုံးနဲ့အလုံးနဲ့ထောင်နဲ့၃နှစ်တပြိုင်တည်းကြာခံစေဖို့အမိန့်ချမှတ်ခဲ့ပြီးအဲ့ဒီပြစ်ဒဏ်၂ရက်ကိုတော့တပြိုင်တည်းကြာခံစေဖို့လို့ဆိုတာကြောင့်ကြည်လင်းဟာလက်နက်အမှုအတွက်အလုံးနဲ့ထောင်နဲ့၃နှစ်သာကြာခံရမယ်လို့သိရပါဗျ။ဥက္ကဋ္ဌကိုကြည်လင်းကကြိုတင်ကြံစီကတတ်ခဲမှုမှာပူပေါင်းပါဝင်မှုနဲ့အောင်ဝင်းစော်ကိုရာဇသက်ကြီးဥပဒေပုံမှန် 302/1 ခါဝင်းမြင်းဆောင် 34 နဲ့တေတံမတိမချင်းလေပင်ကိုကျိုးခွင်းဆွတ်တက်စေဖို့အမိန့်ချမှတ်ခဲ့ပြီးဇေယျဖြိုးကိုတော့ရာဇသက်ကြီးဥပဒေပုံမှန် 201ပြစ်မှုကျူးလွန်သူကိုကာကွယ်ဖို့အလွန်ခါတပ်တွေကံကိုပျောက်ပြက်စေခြင်းဒုတိယမဟုတ်မှန်မှန်သတင်းပေးခြင်းနဲ့ထောင်နဲ့၅နှစ်တို့ပြစ်ဒဏ်အတိအကျချမှတ်ခဲ့ပါတယ်။အဝင်းထုံးကတော့အဝင်းစော်ဟာဥက္ကဋ္ဌကိုတတ်မှုနဲ့ပတ်သက်ပြီးပြစ်မှုကျူးလွန်ကြောင်းယုံကြည်ဖို့အကြောင်းရှိပေမဲ့အဝင်းစော်ကိုဖအံမျိုးမှာဟွက်သိမ်းဖို့ကြံရွယ်ဆောင်ရွက်မှုနဲ့ရာဇသက်ကြီးဥပဒေပုံမှ212နဲ့ထောင်နဲ့3နှစ်ချမှတ်ခဲ့ပါတယ်။အဲဒီပြစ်မှုတွေအတွက်ချုပ်ရက်တွေကိုထုံနှုတ်ခံစားခွင့်ပြုကြောင်းအမိန့်ချမှတ်ခဲ့တယ်လို့လည်းသိရပါတယ်။